呀，给你们听听。啊！别打！别打！别打！不打！不打！不打！你干啥了？ไอ้ลูกเวตายเยลูกวาสุราปะสันไม่ชื่อเนาะหลุดได้ไหนฉินจ่าเลยตายเยอะเจ้าต้าโอปัญญาแต่สิฉินเด้ตายเยอะเจ้าอเมยอ่ะเลยต้าโอจ้องไปได้ที่ท้าฉินน่ะตายเยไม่ได้เลยเปียดีใจไปจ้างพุ่ยมาเลยเปียโยคะเนี่ยโหชอบดีชอบอืมอะเป็นหอบตาเวตายเยที่โยคะเนี่ยก็เลยตะเมียวอืมอเมยเลยสนิทป่ะเลยตายเยอเมยอ่ะเลยต้าโอซาเต็งไปโบตั้วอ่ะเลยกะจีกะคุยตรงมาเป็นนักลงชื่ออมแม้อเมยก็ไม่ติดตาตายเยအဲ့တော့အမေလည်းမျိုးမဖြစ်အောင်ဒါစာကျိုးစားတော့တာရင်စာသင်ဖို့အတွက်အလဲဒီယောဂါတွေနဲ့စိတ်ကိုညစ်ပါတယ်ဟဲ့ဘယ်เจ้าမှမဖွင့်တော့တာဟွိငါတာတော့ဒီတိုင်းထားတော့လို့မရဘူးဒီတိုင်းထားမယ်ဆိုရင်တော့ဂိမ်းပဲအများနဲ့ဆော့နေတော့ဒီကောင်ကျူးတော့မှာဟွန်းဒါလည်းစိတ်ညစ်ပါတယ်ဟဲ့น่ะแลไม่ก้าวมาล่ะบาผิดเนี่ยแหละเนี่ยอืมไอ้มาตาเดียวยัดท่าเลยตะเงินจีนเยตะเฉิงลงเกงจิเป้ซ่อนี่ล่ะจ๋าได้บางาบาไล่อยู่တော့มาอ้าวตู้โจ้งท่าโบตั่วอ่ะแลดิโยคะเลยเนี่ยเบเจ้าก็บ่ไม่ผุ่ยตาตู้ดิไทลุท่าลงไม่อยากอู้อ้าวจ้องงาบาลงมาไม่ติดหรอกงาสิ้นเนี่ยดิมาเบหงลงมาลงไม่ติดหรอกเฮ้อ๋อเฮ้กอนเซ่ไอ้ชื่อเลยเฮ้กอนเซ่ไอ้ကွန်ဆက်အဲ့ဆိုဘာပြောရလဲတငယ်ချင်းရေနင်တိတဲ့အတိုင်းမဟုတ်လားငါကလေဘာမှမသိတာကွန်ဆက်အဲ့ဆိုဘာပြောရလဲပြောပါဦးကွန်ဆက်အဲ့ဆိုတာကတော့စတင်မှုအတွက် application လေသူကကြတော့ကိုရန်း၁၀တန်းနေအတွက်တင်ယူဟောင်းတင်ယူတင်းနဲ့တင်ယူကုန်ဘာသာစုံတွေကိုဒီအနှစ်30ကျော်လောက်ရှိတဲ့ဝိုင်းရင်ဆရာကြီးတွေကတင်ကြားပေးတယ်လေဒီမှာငါသမီးကကိုရန်းလေသူလည်းကွန်ဆက်အဲ့မှာပဲတင်နေ啊ပြောနှစ်သာ၁၀တန်းမဟုတ်လားเซรันဆိုတော့ကွန်ဆက်အိမ်မှာပဲတင်လိုက်တော့လေ။โอ้ကောင်းလိုက်တာ။အဲ့ဆိုလေငါသားလည်းအိမ်မှာနေရင်းနဲ့စာတင်လို့ရပြီပေါ့နော်။ဟုတ်တာပေါ့။အိမ်မှာနေရင်းနဲ့စာတင်လို့ရပြီလေ။ဟိုနောက်တော့တကယ်ချင်းရေအဲ့ဒါတင်တာဈေးကြီးလာရင်။ဟဲ့ဘယ်ရဈေးကြီးရမလဲ။တစ်နှစ်လုံးမှ19,900ကျပ်ပဲကျရလေ။ဟဲ့တစ်နှစ်လုံးမှ19,900ကျပ်ပဲကျရလား။နောက်တော့ဒီ concert app application ကိုအသုံးပြုသူတွေတိုင်းမှာညဝေရယူဆိုတဲ့ဒီကုတ်လေးရှိတယ်လေ။ငါကုတ်ကိုယူပြီးတော့နင်အကောက်တက်ဖွင့်မယ်ဆိုလို့ရှင်လည်းနင်ပတ်5,000လောက်နင်တက်တာအောင်မယ်လေ။ပြီးတော့နင်အသေးစိတ်သိချင်တယ်ဆိုလို့ရှင်လည်းဒီ page လေးထဲမှာသွားမေ့လို့ရတယ်လေ။နင်အခုပဲဒီ concert app ကို download ဆက်လိုက်တော့လေ။အဲ့ဆိုအခုပဲ concert app ကို download ဆက်လိုက်လို့မယ်တကယ်ချင်း။အဲ့ကျေးဇူးတော်တကယ်ချင်းနော်အဲ့ဆိုသွားရမယ်တက်တာတက်တာ။ပြိုင်တက်ကြည့်လို့ရေကိုထက်စေတန်းတွေတော့အိမ်မှာနေရင်းနဲ့စာတင်လို့ရပြီနော်ဆက်တဲ့ချင်မာကဒီ concert app page ထဲမှာလာပြီးတော့မင်းမြန်လို့ရပါတယ်နော်နောက်တော့ဒီဖုန်းတစ်ဖက်ကိုလည်းဆက်သွယ်ပြီးတော့မင်းမြန်လို့ရပါတယ်ကိုဝဲယူသူတိုင်းရဲ့30ရာခိုင်နှုန်းကို COVID-19 ကူးစက်ခံနေရပြီးတော့ဒုက္ခဖြစ်နေတဲ့သူတိုင်းကိုပြန်လည်ပြီးတော့လှူဒါန်းပေးသွားမှာဖြစ်ပါတယ်ကဲပြိုင်တက်ကြည့်လို့ရေကိုထက်စေတန်းတွေစာတင်ဖို့ကလုံးဝအခက်အခဲဖြစ်စရာမလိုတော့ဘူးနော်အခုပဲ concert app မှာစာတင်လိုက်ကြစို့နော်